ဒီနေ့မှာတော့ဆရာတင်မိုးရဲ့ပြည်ပြေးဆိုတဲ့ကဗျာလေးကိုဖတ်ပြချင်ပါတယ်ရှင်ငါရခင်ရဲ့နှင်းဆက်မြဖြာပေါင်းပင်ချာမှာထွန်းလာကလေးနဲ့ထွင်ကျင်နေမိသားရဲ့ရဲ့ပင်နှံကျဲလို့ကံမြဲစကြမ်းမှာပြိုကျင်နေရုပ်ကူတန်ကြာငှက်ခါတွန်တန်စားကလေးပြန်တဲ့တာလာရံမှာအိတ်ချင်နေနေ့လယ်နေခင်ကြော်လျာခင်းကထမင်းလုံးစီတရေမိပြီးလက်ဖိရေဝိုင်းတင်းကြုံဝိုင်းမှာမိုင်းခိုင်းပြတဲ့ကံရှာတက်လေသည်တုံးမီတချပန္နိတတို့စံစာတိုးထွားရင်းစရာကိုရွက်ကာရွက်ကာဟန်ပါပါနဲ့အပြီးတမပွဲမှာနှွေးကျင်နေညနေညို့တော့ဆရာအိုရဲ့ဘင်ဂျူအတော်တယောဘုံတဲ့ဆက်ရှင်မြူပီဖျားဖူးချိန်စိတ်ကိုငြိမ်တော့ပိန်ဖောင်းမှလို့အိတ်ချင်လေမနစ်လဲတော့ခမင်းချန်ကဲလွေးမြဲအစာလွေးပြီးကာမှနှပြတရှင်ထွန်းတစင်းနဲ့ရာခင်းရာထွန်းတွားချင်နေရခုအခါငါရွာနဲ့ဝီးပြည်ပြေးတိုင်းချငါရောက်သွားပေါ့ဗာများတက်နိုင်